ကျွန်တော်ကနေမလိုက်ပါပို့ကုန်သွင်းကုန်လုပ်ငန်းရှင်တယောက်ပါကျွန်တော်ကထောင်ဆိုင်မှာပို့ကုန်သွင်းကုန်လုပ်ငန်းရှင်တယောက်ပါကျွန်တော်ကစီရီဘန်ရဲ့ trade service ကိုတောင်းနေလေတနေရာထဲမှာထိုင်နေတဲ့အကုန်စင်ပြီးတယ်